该等到五点半你参加。好。妹妹唱什么？就是说，啥啥亲戚亲，姑姑奶奶奶，然后母女都，我们都是当年啥的，那搞完的，比如听完的，成都处理搞完的，那反正都是当年。以前咱呢，跟老师身体吧的，我啊，姐姐看看，帮跟我在山那成都，我呢疏导不来的，喏，就是咱呢啥啥都处理的，成都几多米爱去买的，然后成都今天五点半的，吃了点啥菜哦，然后哎好。อุบาลีเนี่ยเนี่ยปัตตะโลจนเราแกนานะเมตตาอาจารย์นี่ပြောแกบีเขมงค์นี่เสวาเลยจนเราပြောแกบีจนเราจนเราก็อย่างอุบาลีเนี่ยปิเสียปิวาปิวาเราตะเพียเนี่ยปุริสัตตะสอยอดล่ะเราก็ปฐมมาปุริสัตตะสรเราผมก็จนเราปุริสัตตะหุได้ปุริสัตตะสรอธิบดีนี่โหจนเราสาริไม่แจกขึ้น ปุริสัตตะสรเชื่อว่าปุริสัตตะสรเชื่อว่าเชื่อว่าซาดาสรผิดตาชื่อๆก็ผิดตาแล้วตัวสิ่งนั้นในเด็กว่าชื่อๆก็ผิดตาเลยสรอุจนรุติเตนิรากะสิ่งที่เสด็จเตเตอาจารย์ที่สิ่งที่เสด็จเตเตแท้ยังชื่อๆก็ผิดตาเลยสรอวิปัสสิเตเตยชื่อๆก็ผิดในนากะจนเราปัตตาดายุติสิเดจนเราวัตถุยุติสิเดจนเราอายุยุติสิ ဒီဟာတွေကအရင်ဖြစ်ပြီးတော့မှသူ့ကိုပြီးပြီးတော့မှကျွန်တော်ဝိသိစိတ်ဖြစ်တယ်ဆိုတော့ပုရိသတာလို့ပြောလိုက်ပြီဆိုရင်ပါဠိတော်မှာကျွန်တော်အဓိကဘာကိုကြည့်ရမလဲဆိုတော့ဒီပတ္တာဒါယုတ်ငါးပါးရဲ့နောက်တော့ကျွန်တော်အာယုံယုတ်တွေကိုဒါကိုကျွန်တော်ကြည့်ရမှာပေါ့အဲ့ဒါကြောင့်ပုရိသတာပစ္စည်းဆိုတာကသူကပရီနေဆန့်ဆိုရယ်ခေါ်တယ်ပရီဆိုတာကအရင်နေဆန့်ဆိုတာကဖြစ်တာဆိုပုရိသတာဆ
ပဋ္ဌာန်းဒေသနာမှာပထမဦးဆုံးသူ့ရဲ့ဩဘရောဆရာကိုကြည့်လိုက်မယ်ဆိုလို့ရှိရင်ပုရိသတာဆိုတာတခုပဲရှိတယ်24လေးပစ္စည်းမှာကျွန်တော်ယောဂနေပြီးတော့ကနံကိုကျေစုပြုတဲ့တရားတွေတခုပဲရှိတယ်ပုရိသတာတို့သူပဲနံကနေပြီးတော့နံတက်တက်ကနေပြီးတော့ယုတ်တက်တက်ကိုကျေစုပြုတာတခုပဲရှိတယ်ပစ္စာဇာတာဟုတ်ကျွန်တော်ကပုရိသတာကိုလေ့လာပြီးမှကျွန်တော်ပစ္စာဇာတာကိုလာမယ်ဆိုတော့ကျွန်တော်သိရမှာက ပဋ္ဌာန်း24လေးပစ္စည်းမှာကျွန်တော်ကပုရိသတာကိုရောင်းနေပြီဆိုတော့ပုရိသတာသည်ယုတ်တက်တက်ကနေပြီးတော့နံတက်တက်ကိုကျေစုပြုတဲ့တရားတဲ့။ဘာဖြစ်လို့ယုတ်တက်တက်လို့ပြောရလဲဆိုတော့ကြည့်လေဝိသိစိတ်ဖြစ်လာမှာဆိုရင်စကုဝဉ္ဇဉ်စိတ်ကိုကျွန်တော်စဉ်းစားလိုက်။စကုဝဉ္ဇဉ်စိတ်ဖြစ်ဖို့ဆိုတာအရင်ဆုံးမျက်စိလက်ရှိရမယ်။ကျွန်တော်ရူပယုံလက်ရှိရ။ဒီနှစ်ခုသွားပြီးဆုံးမိကြတ
to a two period to Jamalo, a Jamalo, Yogan, Yogan, Nango, a two period tama, Ureza, that is his route and rock, Lila Mali. So they fell along Nana Tavi, Sora Cantaro, Ureza, that is General Timmy, not Yogan, Nibro Nango, Chizu Piama, but Yogiari, which are rock, Sabiroga, Palido Masuin, the Luba General Sabiro, Lila, the Cantando, in Jam.အဲ့တော့ဗာပြောလဲဆိုရင်ရှေ့ကနေကျူတင်ဖြစ်ထားနေပြီးတော့မှာသူ့နာမှာဖြစ်လာတဲ့တရားတွေကိုကျေစုပြုတယ်တဲ့ဒါကိုကျွန်တော်ပုရိသတ်ပစ္စည်းအတူကျေစုပြုတဲ့တတ္တိကကျွန်တော်တို့ကပုရိသတ်တတ္တိဟောဓမ္မမရှိလို့ဒီနေရာမှာသတိထားမှာကဒီစာကြောင်းလေးကိုကျွန်တော်ဖတ်လိုက်တဲ့အခါမှာရှေ့မှာကျူတင်ဖြစ်နေရွေဖြစ်စေတည်စေအနေနဲ့တူလည်းပြောက်သွားလို့မရဘူးဘာလို့ကျွန်တော်စကုဝဉ္ဇင်းတိတ်
တယ်ဆိုတော့အဲ့ဒီသူတို့ကိုယ်တိုင်ကမပြောက်ပြက်သေးဘူးမပြောက်ပြက်သေးဘဲနဲ့ तू ကယေရှုပြုရမှာအဲ့ဒါကိုကိုရိဇာဒပစ္စည်းခေါ်တယ်ဟိုအနန္တရနဲ့တမန္တရကြတော့မထူတော့ဘူးလေမတိနာတာပသတာတန်နာဘူးပစ္စဒွါရဝေဇန်စိတ်ကလေးဟာဖြစ်ပြီးတော့ချုပ်ပြောက်ပြီးတော့မှသူ့ရောက်ကစကုဝဉ္စိတ်ကို तू ဖျက်ရဆိုတော့မတူအနန္တရတို့တမန္တရတို့ကြတော့ရှေ့ကနေမိမိကဖြစ်ပြီးပြီဖြစ်ပြီးတော့မိမိကချုပ်ပြောက်သွားတဲ့အခါကျတော့မှနောက်ကဖြစ်လာမဲ့စိတ်ကိုတတ္တိလေးပဲတွန်းပို့လိုက်ဒီပုရိဇာဏကြတော့မဟုတ်ဘူးသူကိုယ်တိုင်ကကျေးဇူးပြုနေတဲ့အချိန်ကမှ तू ကဆက်လက်ထင်ရှားရှိနေစေဖြစ်ရတယ်ဒါကိုကပြောတာပုရိဇာဏပစ္စည်းလို့ခေါ်တယ်အဲ့တော့ဝိထယုံ6ပါး
아용 초바 우지용 초바서 전로에 전로 이사다 단다마 시내에 우지용 초바 빈사드와라 외단 우 빈사드와라 외투 5군에 문어드와라 어님모 전로 하자 외투고 뼈 아용 초바 그러디 시우자 핀힌 위에 미미로 디시세 피 디세 가나이비 비시오반 원년한테 컨바디 어 알아리에 전로 디사메 저러로 생 저러로 띠다가 생가 89구 세대대가 52구 에라오 바탄 테타나 저러도 아진 쳐블레 아진 쳐다다 엔 89네 세대대 52구 다니아편 코멘세 원년나 닷니네 코 9구베 에라 바탄 디아네 저러로 비마 디아리네마 네네리리 꽈레 28바 소 요가 28바 소 바타마 요가 9바 디마 솔루션 레베 저러로 이 요비야마마 솔루션 세가 89구 세대대가 52구 에라오 아진 총 차리게 가자로 원년나다 9바 솔루션 그래서 원년나다 9바로 뼈라네 저러로 세대마 89네 세대대 52구 뼈진 피데 소라리오 디타 그래서 바빌로 원년나다 9바오 아진 총라이들래 소도 에리마 에마 저러로 이타리 빈사 원년나다 에러 ပြင်းနေတဲ့ဒီစိတ်89ခုကျွန်တော်အရင်တော့လေးလာခဲ့တဲ့စိတ်89စိတ်တသိက္ခာ50ဒါတွေကအသေးစိတ်ကိုကခွဲပြီးတော့လေ့လာတာဒါတွေအချင်းချွတ်လိုက်တဲ့ခါကျတော့ဝိသိစိတ်5ခုပါအဓိကပဲလေဝိသိစိတ်5ခုမှာမူတည်ပြီးတော့လောဘစိတ်တွေဒေါသစိတ်တွေမောဟစိတ်တွေကုသိုလ်စိတ်တွေအကုသိုလ်စိတ်တွေဖြစ်လာလို့တကယ်တော့အချင်းချွတ်လိုက်တဲ့ခါကျတော့အဲ့ဒီစိတ်89ဟာဆယ်ဒီကျွန်တော်ပြင်ဆဝိညာဉ်စိတ်
so be the chani. Eli boma mibio, no papi la lesro, Eli say de go, tida de sega, manoda ne mano winyin dashi. Manoda sojanoti, the manoda thomas or a pisan rara was hansene, tampate sign tui. Eli tongo matka, pound of the dani ne julai lo, manoda sojano collide, chani de, mano winyin a da. Eli hago, genoa. ကိုနစနဲ့6ပါးကိုကျွန်တော်ကမနောဝိညာဉ်တ္တဆိုပြီးတစ်ခုပဲယူလိုက်တော့အားလုံးပေါင်းလိုက်ရင်အဲဒါကဝိညာဉ်တ္တခုနှစ်ပါးလို့ခေါ်ပါတယ်တနည်းအားဖြင့်ကျွန်တော်ကဒါကတော့သူကတနည်းအားဖြင့်ဟိုအရာကောက်ဒီမှာရင်းရတာလွယ်အောင်လို့ဆိုပြီးတော့သူကဒါနေနဲ့ယူလိုက်လို့အမှန်ဒါ86ကိုစစ်တသိန်း50နှစ်ကိုပြောတာပါပဲအတိတ်ပဲတော့လေအဲ့တော့အဓိကတိရမှာကပုရိသဒ္ဒီ ဝိထုယောကျွန်တော်ကိုမှရှိတဲ့ဝိထုယော6ပါးအပြင်အာယုံက6ပါးဒါပဲလေအကြောင်းမလို့အဲ့ဒီအပြင်အာယုံနဲ့အတွင်းအာယုံနဲ့တိုက်တဲ့ခါမှာအပွင့်တဆို6ခုဖြစ်လာတယ်ဆိုတော့ဩစတြေးလျဆရာရဲ့ကျွန်တော်တို့ပြောတယ်လေအခန္ဓာနဲ့အတိုက်တန်နဲ့အပွင့်တနဲ့6ခု6ခုဆိုတာဆက်ရှိခုဒါပဲတဲ့မင်းတို့ဒါလေးကိုနားလည်ပြီဆိုရင်တရားထိုင်လို့ရပါပြီတဲ့ဆရာတို့ရဲ့ဒါပြောတော့ဟုတ်တာပေါ့အဲ့တော
저는 띠야메 에리 빈사 부투 9구네 하디아 외투 6구 아용안에 디타임에 아용안에 아웅 6구 에라 다고 저는 부리사다 그 아대베리 뼈타비비 부리사다 아묘사 에다레메 땡기로 오사 띠째네사암루 뺀신사치리 부리사다 소라구나 저는 뼈게레 꼬마시데 외투 6구 아빈마시데 아용아 6구 소로 에라고 아묘사 꿰라이면 소인 아용네네 뼈면 소인 아용 6바디 아람나 부리사다 아용고 피시다데 시우서 피니데 아빈 아용네고 뼈 베헤다 저는 이사다마 소로시인 외투 부리사다 6구 그나마 저는 뼈게레니 ပင်စံတော်ပင်စဝတ္ထုအနာကူဟာရယုတ်တခုအဲ့တော့အဲ့ဒါကိုမှခါထပ်ပြီးတော့ရှင်းပြလိုက်တယ်အဲ့ဝတ္ထုချောပါဆိုတာသံမှုပါဘူးတဲ့အဲ့တော့ဝတ္ထုပုရိသတာဆိုတာခုနကပင်စဝတ္ထုငါးခုကိုပြောပြီးတော့ဝဋ္ဌာရမနာပုရိသတာနေတရားတဲ့အဲ့စကလုံးကြီးအဲ့တလုံးတစ်ခဲကြီးပြောရတယ်ပေါ့အဲ့ဒါအမှန်ဟာရယုတ်တခုပြောတာဘာဖြစ်လဲဆိုတော့ဝတ္ထုလည်းဖြစ်ရမယ်အာယုန်ယူတတ်တဲ့သဘောလည်းရှိ
ဒီနေ့အချိန်စုတရနော်နောက်ပြန်ဆုံးလိုက်လို့စိတ်တက္ခဏအချက်ပေါင်း18ချက်အချိန်မှရှိတဲ့ဟာရယဝတ္ထုကိုတတ္တဝါဒန်ဒီတေဂာနိမှာမိရတယ်အဲ့ဒါကိုမိရဒါကြောင့်မလို့ကျွန်တော်ဘဝကူးတဲ့ဆိုတာကအဲ့ဒီဟာရယဝတ္ထုကိုမိတဲ့အတွက်ကြောင့်မလို့အဲ့ဒီဟာရယဝတ္ထုမှာဖြစ်လာတဲ့နောက်ဆုံးအချိန်လေးတက်ရေးကြည့်တာအဲ့ဒီဟာကိုမိပြီးတော့ကျွန်တော်နောက်ဘဝမှာဘာဖြစ်မယ်ဆိုတော့အ
ไอ้ผิดแต่บัวมามานอกกันนี่ไล่ลามั้ยกุตุฤอกุตุฤก้าวหน้าฤไม่ก้าวหน้าဒါကြောင့်မလို့ကိုဘလောက်ပဲကုသိုလ်ဒါနတွေလှုပ်လာလှုပ်လာလှုပ်လာဟို maths နဲ့ equation ချပြင်း तू ကတော့မသိခင်မှာ तू ဓာတ်ရီလှူခဲ့တယ်ဒါကြောင့် तू ကသိလို့ရှိရင်ကောင်းတာသူတိရောက်မယ်ဗုဒ္ဓဘာသာမှာအဲ့လို formula မရှိဘူးဘလောက်ပဲလှူခဲ့လှူခဲ့တေဂာနီအချိန်လေးမှာအဲခုနကအဒီဝဋ္ဌာရမဏပုရိသရနေကြတိအရေးကြီးတာပေါ့အဲ့ဒီတေဂာနီအချိန်လေးမှာဟာတယဝုထုမှာနောက်ဆုံးမိတဲ့စိတ်ကလေးပေါ်လာတဲ့စိတ်ကလေးကိုမူတည်ပြီးတော့နောက်တစ်ဘဝမှာအရင်သွားပြီးတော့ဘဝဆိုတာဖြစ်ရတယ်။အဲ့ဖြစ်ပြီးတော့မှတကယ်လို့ तू ကဘလောက်ပဲလှုပ်လာလှုပ်လာအဲ့ဒီဘဝမှာခွေးဖြစ်ရမယ်ဆိုရင်သူခွေးလေးတော့အရင်သွားဖြစ်ရတယ်။အဲ့တော့ခွေးဖြစ်ပြီမဲ့လို့ तू လှုပ်လာခဲ့တဲ့လူဘဝကလှုပ်လာခဲ့တဲ့ကုသိုလ်ကောင်းမှုတွေကောင်းတဲ့အခါကျတော့တယုံတောင်ခွေးမဟုတ်ဘူး။ဟောလီဝုဒ်ကမင်းသားမင်းသမီးရဲ့အိမ်မှာသွားနေရတဲ့ခွေးလေးဖြစ်သွားတာ။ဒါမျိုးတွေကွာသွားတာ။ဒါကြောင့်မလို့ကျွန်တော်ဝိထာရမဏပုရိသနာကိုကျွန်တော်တေချာလေ့လာဒါမှကျွန်တော်ကနည်းနည်းတံခွေကရအဲ့တော့ပိစဒွါရတကဝိထုပုရိသနာအာရမ်စနှစ်ခုကိုခေါ်ပါလေတဲ့အဲ့တော့ကျွန်တော်အမျိုးအစားတွေတည်သွားပြီဥပနိဒိယနောင်ပုရိသနာကိုခေါ်ရတယ်ဓမ္မပစ္စည်းတို့တည်ထားခြင်းတော့ကျွန်တော်ပဋ္ဌာန်းပစ္စည်းဆိုလာတဲ့ကောင်ကဘာကြောင့်ဘာကိုအရင်စပြီးတော့ခေါ်ရတယ်ဥမာဖြင့်ဆိုတော့ဒါ revision သဘောပါပဲမြတ်စွာဘုရားပဋ္ဌာန်းပစ္စည်းကိုခေါ်တော့ဟေတုကိုစခေါ်တယ်ဘာမျိုးဟိတုကိုခေါ်တာလဲဒါလေးကကိုတိထားတဲ့ခါကျစာကျက်တဲ့ခါတိတ်ထောက်ကိုပေးတာတတ္တဝါတွေတန်ត្រာမှာလဲနေတာဘာမှမဟုတ်လောဘဒေါသမောဟပဲဒါနဲ့ကျွန်တော်လဲနေအဲ့ဒီဟာတွေကကျွန်တော်တို့ကိုလွှမ်းမိုးပြီးတော့သူတို့ရဲ့လွှမ်းမှုကြောင့်ကျွန်တော်ကဘဝမှာအမျိုးမျိုးပုံတန်တန်အမျိုးမျိုးဟိုတနေ့ကဟိုမှာဟိုနုနုကကျွန်တော်ကိုခေါ်ပြတယ်ဟိုမှာအင်ဒိုနီးရှားရေအောက်မှာရှိတဲ့တတ္တဝါမမြင်ဘူးတဲ့အကောင်ကြီးဟာတခါလေ9000ကကြောက်စရာငါသလားလေးနေရှိလို့ငါအယုတ်ဆိုးခါကြောက်စရာကောင်းတဲ့အကောင်းကြီးနေရှိတယ်။အဲ့ဒါဘာလို့သူတို့ကဘွေးဘွေးကလေးဘွားကလှုပ်လာခဲ့တဲ့ကံတွေကသူတို့ဆုံးဖြတ်လိုက်လို့ပုံတန်တန်အမျိုးမျိုးနဲ့ရေးသားတော်ဖြစ်တာတော့ပုံတန်တန်အမျိုးမျိုးတချို့ကျတော့ချစ်စရာကောင်းတဲ့ငါလေးတွေလှလို့အယောင်လေးလို့အနီးလေးအစိမ့်လေးအပြားလေးတချို့ကျတော့မဲချစ်ကတူကြီးလိုက်နဲ့ကြောက်စရာတခါလေအဲ့ဒါမျိုးတွေဖြစ်တာပေါ့။အဲ့ဒါကြောင့်ကျွန်တော်ပြောချင်တာကမြတ်စွာဘုရားဘာဖြစ်လို့ဟိတုကိုဟောတာအကြောင်းရှိတယ်။လောဘဒေါသမောဟတွေကတတ္တဝါတွေကိုလွှမ်းမိုးပြီးတော့ဘဝတွေကိုဖြစ်စေတော့လောဘဒေါသမောဟသူ့ရဲ့စန့်ကျင်ဘက်အလောဘအဒေါသအမောဟတို့ဒီလောကကြီးမှာအရေးအကြီးဆုံးပဓာနကျတဲ့ပစ္စည်းတွေဘုံလို့24ပစ္စည်းကိုဟောတဲ့ကောင်မြတ်စွာဘုရားဒီအဲ့ဒီလောဘဒေါသမောဟအလောဘအဒေါသအမောဟနဲ့ဆိုင်တဲ့ဟေတုကိုစဟောတယ်ဟောဟေတုကိုစကျက်ဟေတုပစ္စည်းဟေတုပစ္စည်းတော့ဘာဖြစ်လို့အာရမဏကိုဟောလဲဆိုအကြောင်းရှိတယ်ဟေတုကိုဟောပြီးအာရမဏကိုဟောရတဲ့အကြောင်းကဟေတုဆိုတာလောဘဒေါသမောဟတွေတော့ဟုတ်ပါပြီ။ဘာကိုမှီပြီးတော့လောဘဒေါသမောဟတာ။ तू ကသူဖြစ်နေတာမဟုတ်ဘူး။လောဘဒေါသမောဟတွေဆိုတာကအဲ့ဒီအမှီတစ်ခုကိုမှီပြီးတော့မှအဲ့ဒီအမှီကြောင့်လောဘဒေါသမောဟဖြစ်လာတာ။ဒါဖြင့်လောဘဒေါသမောဟတွေကဘာကိုမှီလဲ။အာယုန်တွေကိုမှီရလို့မြတ်စွာဘုရားကဟေတုလည်းပြီးတော့အာရမဏကိုခေါ်ပါတယ်။ဒီလိုလာတာပေါ့။အဲ့ဒီလိုပဲကျွန်တော်တခုချင်းတခုလေ့လာခဲ့ကြတယ်။အခုကျွန်တော်ပုရိသတ္တရောက်ပြီဆိုတော့ဘာဖြစ်လို့ဥပနိဒ္ဒေအနောက်မှာပုရိသတ္တကိုဟောရတာလေရှိတယ်အဲ့တော့ကျွန်တော်ကပြန်ပြီးတော့ overall ပြန်ပြီးတော့ခြုံချလိုက်မယ်ဆိုရင်ကျွန်တော်လွတ်လပ်လေ့လာပြီးကတာဟေတုအာရမဏအဓိပတိအနန္တရသမန္တသာသတအညာမညာနိတယဥပနိဒ္ဒေကြောင်းနေပြီဆိုတော့အဲ့ဒါတွေကိုကျွန်တော် analyze ပြန်လုပ်တဲ့အခါကျရင်ကျွန်တော်ဟိတ်ဆိုတာဟာနံကနေပြီးတော့နံရုပ်ကိုသွားတာလေနော်မှတ်မိတယ်နောက်ကနဇေယျမှာလေဟေဆိုတာကဟေကံဝိစာမဲဆိုတာကနာငံနေပြီးနာယုတ်ကိုသွားတယ်အာရမဏကျတော့ပြဉ္ညာနာယုတ်ကနေပြီးနာန်ကိုသွားတယ်ကျွန်တော်အဓိပတိမှာဆိုရင်ဟိုဘက်ကနာယုတ်ကနေနာယုတ်ကိုသွားတယ်အဲ့လိုတွေသွားလာတဲ့အခါကျတော့တေချာကြည့်မယ်ဆိုလို့ရှိရင်ဟုတ်ပါပြီနာငံနေနာန်သွားတယ်နာယုတ်ကနေပြီးနာယုတ်ကိုသွားဒီယုတ်ကနေပြီးနာယုတ်ကိုသွားတယ်လို့ဒါဖြစ်ရင်မေးစရာအကြောင်းရှိတာယုတ်တက်တက်ကနေပြီးတော့နာန်တက်တက်ကိုအကျိုးပြုတဲ့ပစ္စည်းမရှိဘူးလားလို့ဖြစ်မှာဆိုလို့တဲ့မြတ်စွာဘုရားဒီအဲ့ဒီမှာယုတ်တက်တက်နံတက်တက်ယုတ်တက်တက်ကနေယုတ်ကနေပြီးတော့နံတက်တက်ကိုကျေစုပြီးတဲ့တရားတွေလရှိတယ်တဲ့အဲ့ဒါကိုပုရိသတ္တလို့ခေါ်တယ်ဒါကြောင့်မလို့မြတ်စွာဘုရားဒီဒီဥပနိယပစ္စည်းရဲ့အနောက်မှာပုရိသတ္တပစ္စည်းကိုဟောခြင်းဖြစ်ပါတယ်တဲ့အဲ့ဓမ္မမိတ်ဆိုတော့ဆာကလေးတွေရတဲ့အခါကျလို့ရှင်ပြန်လေးဖတ်ကြည့်လို့ရှင်တိမှာပေါ့နော်အဲ့ဒါကျွန်တော်တို့ပေးပါအဲ့တော့ပုရိသတ္တရဲ့အမျိုးဆက်ကာလပုံဌာနဒါကတော့ဒါအကယ်ဒမီအနေနဲ့လေ့လာတာပေါ့ဥရိဇ္ဇာဆိုတာဘာလဲဥနာကျွန်တော်ပြောခဲ့ပြီအာယုံကိုဖြစ်စေတတ်တဲ့ဝိထုပစ္စည်းတွေရှိသလိုကျွန်တော်ကိုယ်ခန္ဓာမှာရှိတဲ့အခန္ဓာဆိုတော့သူကအာရမဏအမျိုးလည်းရှိတယ်ဝိထုပုရိဇ္ဇာအမျိုးလည်းရှိတယ်နှစ်မျိုးရှိတယ်ပစ္စုပန်ကာလမှာပဲဖြစ်ရမယ်
kala ale miu shire ate kala piso bangala anaga kala apilo tua piso bangala pileso tua tu kurangwa tishi nire achenka jama tua purisata tajine jesu kyunai lo ate kala diti kala toma masu piso bangala ma pide purisata jaro taka kala ni nama pati tandi kala ne pouti kala so shidire pati tandi kala so ame pae chema nene chema purisata tati lo amshi odali kalala yiji phit ni le chain kha ma di chano di kalala yiji de ma ba yong tu ma ba dia wo tu a le lo ba ma mi shi de u naw de ko a le wo thi sain ti so la ma phit nan de u da ja ma lo tu a pu rin sa ta lo pyo lai bi so chano lo dhamma mi shi lo do aku a me bai thi a thwa la bi de a chain kala ma ti kin a me bai thi a thwa la ra ma ti de kala a chain twa ma a chu pe de kala bodhi kala so la a di kala ma be pu rin sa ta so lo shi de de pati tan de ma ma phit nan de di nasal le pisi ya ba le di bu a te a di pati purisa ta a te wana pati tan ni ma ma phit bu le da le ni chano a ti ya mo bo no ku a le be be boun ni ma phit de le chano pin sa wa ka ra boun ni ma be phit de purisa ta lo pyo lai bi so ra wuti sei lo chano twa bi lo myel lo no ma myin ya me wuti sei so ra ga wuti yuk ka le shi ya me nan le shi ya me a ro nan ni yuk ni ma shi de boun ni shi de le a te nyet ta so lo shin nan ma shi bu yuk ba shi de purisa ta phit lo mya bu တက အရူပ၏ အရူပကြတော့ယုံရှိဦးနန်းနေပဲရှိတယ်ဆိုတော့အခုကျွန်တော်တို့ကပုရိသန္တဆိုတာယုတ်ကနေတော့နန်တက်တက်ကိုဆိုတော့ယုတ်နေတဲ့ရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်နန်နေလက်ရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဒါကြောင့်သူတို့ပင်စဝေါကာရလို့ခေါ်လိုက်တော့အဲအခုငါ၅ဘုံအရူပ၄ဘုံနဲ့အတ္တညေသာ၃ဘုံ၅ဘုံကိုဖယ်လိုက်ရင် 32ဘုံကနစနဲ့6ဘုံတော့ဘုံတို့ဒီပင်စဝေါကာရဘုံဖြစ်တဲ့ကြောင့်မလို့ ပုရိသတ္တဒီပိသဝေါကာရပုံနေမှာပဲဖြစ်တယ်ဆိုတဲ့သဘောကတော့ကျွန်တော်တို့အဲ့ဒါကျွန်တော်အရူပ၄ပုံနဲ့အတ္တညတ္တကိုကျင့်လိုက်မယ်ဆိုရင်ကျန်တဲ့ပုံတွေမှာပုရိသတ္တရှိတယ်ဆိုတော့ငရေပြီးငရေတရိစ္ဆာန်ပိဋကအတူကဲကျွန်တော်လူဘုံနတ်ဘီ၆ဌာယူပဖြစ်ပါလိမ့်မှာအဲ့ဒီပုရိသတ္တတတိဆိုတာရှိတယ်တဲ့ဒါကိုပြောတာလေအဲ့တော့ပုရိသတ္တဒီ ဘောတိအခါမှာပဲဖြစ်ရတယ်ဟောဒါကတော့ခုနကျွန်တော်တို့ပြောတဲ့အထဲမှာပါသွားပါပြီကျွန်တော်တို့တတ္တဝါတွေဖြစ်တာလေပဋိသန္ဓေနေတာတွေအမျိုးမျိုးရှိတယ်ပဋိသန္ဓေနေတာဘာလဲဆိုတော့ကျွန်တော်တို့အမိဝါးအနေထွက်လာတယ်အမိဝါးထွက်လာတဲ့တတ္တဝါတွေရှိတယ်အဲ့ဒါနှစ်မျိုးရှိတယ်အမိဝါးထွက်တာဥအနေနဲ့အရင်ထွက်တာရှိတယ်အကောင်းလိုက်ထွက်တာရှိတယ်ကျွန်တော်တို့ဓမ္မမိတ်ဆွေတို့ကအမိဝါးနည်းနဲ
အကောင်လိုက်ထွက်တယ်တချို့မွေကဥလိုက်ထွက်တယ်မလိတ်တယ်မိချောင်းနေအဲ့တော့အမိဘိုက်ကထွက်တာကိုကျွန်တော်တို့ကဟိုဘာခေါ်လဲဆိုရှင်အဲဒီကပ္ပတေကလို့ခေါ်တယ်ဥဆိုလို့ရှင်အန္တဇပဋိတန်တိနောက်ပြီးတော့ဇလာဘူဇဆိုအကောင်လိုက်အဲ့ဒီဇလာဘူဇနဲ့အန္တဇဥနဲ့ထွက်တာအကောင်လိုက်ထွက်တာကိုအမိဘိုက်ကထွက်တာမလို့သူကကပ္ပတေကပုဂ္ဂိုလ်ပုဂ္ဂိုလ်တွေတဲ့အဲ့ဒီပုဂ္ဂိုလ်တွေကသူတို့ရဲ့ဒီပဋိသင်္ခါရယူတဲ့အခါမှာဟာတရားဝတ္ထုတော့ဖြစ်လာ။အဲ့ဒီဟာတရားဝတ္ထုကသူကပဋိသင်္ခါရယူတဲ့ကလလအချိန်ဒီမှာပဋိသင်္ခါရစိတ်နဲ့ဟာတရားဝတ္ထုကတပြိုင်တည်းထဲဖြစ်တာ။ဒါကြောင့်တချို့ကပြောကြတယ်ဟာကလလယဉ်ကြည်မှာတဲ့အဲယုတ်ကအရင်ဖြစ်တာလေ။ယုတ်ဆိုတာကတဲ့အဲဒီအဖေရဲ့အပိုးနဲ့အမေရဲ့မျိုးနဲ့တွားပြီးတော့မှယုတ်ဒီဖြစ်ပြီးတော့မှနောက်မှတဖြည်းဖြည်းစိတ်ကလေးကဝင်လာတယ်လေ။အဲ့ဒါအလွန်မှားတယ်ပေါ့။အဲ့ဒါဆိုလို့ရှိရင်ဒါမိစ္ဆာလေးကြီးဖြစ်သွားပြီ။မြတ်စွာဘုရားဟောကြားတဲ့တရားကိုဆန့်ကျင်တယ်မြတ်စွာဘုရားပြောတာမဟုတ်တယ်အဟာဇာတပစ္စည်းဆိုတာကကလလရေကြီးမှာအဲ့ဒီအဖေးရဲ့ပိုးနဲ့အမေးရဲ့မျိုးနဲ့တွားပြီးတော့စုံတဲ့အချိန်မှာ at the same time မှာပဋိတန်တိစိတ်နဲ့ဟာတယောက်သူကဒိုင်းဆိုပေါ်လာအဲ့ဒါကိုတဟာဇာတလို့ခေါ်လိုက်တာအဲ့ဒါကြောင့်အဲ့ဒီတဟာဇာတဖြစ်တာရပြီးတော့ပုရိဇာတတ္တိမရှိဘူးဘာလို့ဒီကလလရေကြီးထဲမှာကျွန်တော်တို့သက္ကုဝဉ္ဇသက္ကုလို့တောတာလို့ဂါနာလို့ဆိုတဲ့ဟာရဲ့ဘာမှမဖွင့်ပြသေးတာသူတို့ကပုရိဇာတတ္တိလည်းမရှိဘူးတဲ့တခါဟာရဝတ္ထုကြီးမနောဝိညာဉ်တအားပုရိဇာတတ္တိဖြင့်အမြဲတော့ကျေစုမပြုဘူးတဲ့အဲဟုတ်တယ်ကျွန်တော်တို့တတိထားအမှန်ကဒီဒီကနေ့ချိန်ကြလို့ရှိရင်ကျွန်တော်အာယုန်နေပေါ်တာကနှစ်နေရာမှာပေါ်တယ်ကျွန်တော်ဟာရဝတ္ထုမှာလည်းပေါ်လို့ရတယ်ဒီသက္ခုကျွန်တော်သောတာကာဏစေမဆိုတဲ့တွာယငါးခုမှာလည်းပေါ်တယ်ဒါပဲပေါ်နောက်ဆုံးဟာတရားဝတ္ထုကပဲဆုံးဖြတ်သွားတာဒါကြောင့်မလို့ကျွန်တော်ကအခုဒီမှာကိုကာကိုလာပလင်းလေးကိုကျွန်တော်ကြည့်တယ်ဆိုပေမဲ့လို့ကျွန်တော်ကကြည့်တာကကျွန်တော်မျက်စိကကြည့်တယ်ဟိုမှာအာယုံလေးရတဲ့စပွဲပေါ်မှာသူကပလင်းလေးကထောင်နေတယ်ကျွန်တော်မျက်စိကသွားတာဒါကရုပ်ဝတ္ထုလေးကြီးပဲရုပ်ဝတ္ထုရုပ်ဝတ္ထုချင်းသွားပြီးတော့ထိတွေ့ပေမဲ့လို့ဒ
Coca-Cola, plainly val, Lutila, Taga, Missy, Aletiramu, Coca-Cola, plainle, Jano, Puramu, Tilata, Jano, and Hadia, which era job. Babe, she be, I don't who poor Abbey swing, Puro da Saku, when you say, Saku, a tea there through the misleading. The Garantaro, Hadia, which were the pianet him, ah, Eddie, Coca-Cola, plain, which are not chill and shame, Hadia, which were let do the Gardia point habida, a duality. A tea, a map, pilata, Hadia would to a pilato, a mere dam, we tea say the pitime pitime ma, Hadia would to sing a babu pie. Do my babin a general tea. A young tegan eating gama. In theory, German solution, or tegan into a hoji digina, do me a lone ma, sumaro, do me in it ha, do carrying a yavi, dorms, some quin, a jilia last one, do a me lone ma, mean in a swim, bear lulia mean. Mamina do a mienera, a man do a messia mienera, pure, to Hadia go to an ayun jubilo mienera. Pero, they got nipogurema, a mienera, Hadia go to a babu pie. Dajamalo Hadia go to the Mano when you die, Puris at that time, a mere Jesu mapuna. A mere Jesu, a pretty tiny camera, when Hadia go to the Puris at that time, Jesu mapuna, no pioga, eh, Tibu at the Tandy Mapibasuro. But it and the Kalama, Hadia would to the Puris and that in a Jumu Punamu. Do ya the body Kala, General Lupinavi, a county, a tail, a pinavi car giant, Hadia would to the Puris and that in a Jumuwa. Rather, what they normally, they can live with Soro, Ione Jubisoro, in the long Alessia. What are Ramna Puris at Nivia of Piotaro? What to Alepsi de, Ione to a Ubin, eh? A young Alepsi Tare, eh? Now, two let me at a Soro. What are Ramna Puris at Nivia, the Hadia to Piota, Dajamalu, Hadia to the Puris at that ego, the Cardiama Pay, the Cardiama Mapeusraga. Mapea Chenibale, Petita Nekama, Hadia to her, Puris at that in the Josu, Jesu Mapu. Poverty come up, Jurassura, John of Palido, Lila, Rekaja, Bola Lim, Dimension, a German Titam, eh? Hadia would to the Uriza that in Shido Leve, a Miram Shibu, Daja, John Roa, Titamaga, Palido, Malena, Jutarakama, Palime, Hadia would to the Petit Dandi Kalama, to a Uriza that in the Beroma, Jesu Mapu, Poverty Kala, accounted, John of Taduari Pilla via Kaja Roma, what are Ramna Uriza that Nedia, Tega Nichima, to a Jesus Pure, Purisatan. The Lord in Tita. Now, Palido in a native pure and fusion of Tito Mapo. Purisatai, a yakout. Roger Nadire, a yakout de Pure Messrin Colan, a Pushide, Bebega Colanga, a Chantaya, Pisaya, Yabega Colan, a Jutia, Pisayo Bang. Daga, Tibega Hadia, the Mamisro, Mier and Theon. Bagola, Pau Pura, less of Tisilu, that says that they young neighbor and Pina Dari, she did a Ulosa Genera, Puris and Asuraga, young and Nanavi Lila Nidali, Yoke the Gani Nango, Jobu Mesudo, a Jobu Jesuin, Jesu Pura Swain, Algani Nyali to Luguare, I young Pura Swain, a born in Divacolari. Ero, Nyabe Machida, a Bebe Machida Colan, had a Bebebo, the Mamis Rogina Swain, that Bebe Colan, that Nyabe Colan. Bebe Colan Bashide, a Chambia. Pisia, Harry Jim Nero, a good solution to Mamilu Dati Wabi, Tapis Yoga. Ero, Yogani Nango, Yoteteka, Nantetego, Jesu Puresoro, Bebe Colanga, a Chantiadi, Yogi Repia. A Yogi mother, Choku Bones, Era Pamambo, Yotoba, whom Yoramu, Una Dora Choba. Ayon Choba, Domho, a twin, Jeroma Shia, Beda Chobao, to a pure. No, era li jano ti ta me. Or di mega solution, wenyana da ngapa, okona ba, wenyana da gum, oje holin pio me solution, una pio me solution, se shi se go se te te ngazane. Di ni ama una jano pio kere, pure za da di, bin sa wo gara nesene chobu ma be, dua pili si lo, ayu ba bong le gu pe a me. No, a te ni ta u le to pe a ma po, da jang me lo, ye ji da na dua, jano le gu pe la ke, Aruba bong suraga, general who Aruba ne Pyama Yisro, Duruma, young machine of the Jamlu, Aruba we bet, leave out, pay like the solution, she sent a Korean libro, Lego, pay like all, say she sent a na, said the legar of the time, eh, error, the wish you shabadi, the gana, a yagon in a pyomen so in, when yanata conabalo, pyodo, nyale, eh,
Tegeran charo, say she sang Avane, said the day, Nazan and Nababu, eh? Jesu Juba did. Dariaros a safiman popularity, I may canava. General, a bit of the Boba Nala, you know, Lila, you know, the Laka or the General Maluro. Era una do an enemy can shin tari. Bao Gura lay with her Ramna Purisata. A day we go up, Namelu, Chile, Wuta, Ramna Purisata. Wutu lepiame, Ayun Utare Aramna, Tadilesiame, Purisata, Ayin Pinne, Tadilesia. Don't go by. Namely, the Purusian, Namely, Pamara, Guachair, Drocade, Namely, Gua, David, Gautabi solution, Namely, Bamadra, Makedo. What are Ramna Purisata? So, Wutu, a me cana, Wutu, Ninella, Yog Ninella Siame, a me cana, Ion Ninella Siame, Pinsu Bandiaru, Shishian, Yena Pitamsa. Eri inga tomba shida o wita ramna puri sandaso eri inga tomba ne ninyo te pisi di haria wutu be shide eri jang haria wutu o wita ramna puri sanda to tuwa amile kano pyo me soe netiya pisi ma chan no wita ramna puri sanda netiya lu kore puri sanda jaro netiya ma pasi jine to jang malo wita ramna puri sanda lu kore jinda pite ina meri aro goa nene li o safi me luda di thara po no เออวุฒารามนะဆိုတော့ဟာရယဝတ္ထုကိုဒီခါကျွန်တော်တို့ကတနည်းအားဖြင့်အရာကောက်တော့မယ်အရာကောက်တော့ပစ္စည်းနဲ့ပြည့်စုံပါလာရမီပစ္စည်းဆိုလို့ရှိရင်ဘယ်ဘက်ကကောလံမဟာရယဝတ္ထုညာဘက်ကကောလံဒီမှာလာမယ်အဲ့တော့ဟာရယဝတ္ထုကြတော့ဒီဟာရယဝတ္ထုဒီဝုဒ္ဓရာမနာပုရိသတ္တတို့ပြောတော့အခုတမမေရှိလို့ကျွန်တော်တို့ယဉ်ကတ်တဲ့မှာရှိနေတဲ့ဟာရယဝတ္ထုပဲထားပါတယ်အဲ့ဒါကိုပြောတာမဟုတ်ဘူ
18채 시대 에체인아 뷰어 피때 하디아고투 뷰어니라 다들이 다음에 우타람나부리산다디 하디아고투 피때 솔로 아디아구리 나 나롱다이오 나 뷰어니라 노노노노 에루모부 디마시니레 하디아고투고 뷰어라모부 디가니체 메나타나 조세 수지세이짜네 에체인아 18채고 노변 솔라이 에리 에체인마 사비로 피라데 우타람나부리산다 또 아이로마다 우차람나 부르세다 또 남매야 야라리 디마 요요와 또 하리아 우투베 우차람나 소라가 우차람나 부르세다 소라구나 인가 3번에 니드 소라가 메라타나 소 맞아긴 18채 알로마 피데 하리아 우투디 우차람나 부르세다 남매네 또 하니로 우차람나 부르세다오 릴라레 소라 메테긴 아이 18채 세 알로마 피데 우차람나 아장오 릴라데 소라 신신레네 티차 노보소 쇼고 노 에라오 저노 뵤니다가 우차람나 부르세다 소라 아쿠 저노로 아테신네 노 짠냔 마마네 또아또아 라라 예라이 모라이 피니레 치마 피데 하리아우투 바텐 뵤 데가니 쳔고 뵤라 에라 다레오 저노 티야 에라 메레나타나 아카니 수티시간에 뺨 뵤로 나오 뺨 예 뚜라 18ချက်အခါကြလို့ရှိရင်ဟောဒီမှာအောက်မှာကျွန်တော်ပုံလေးရှိတယ်ထင်တယ်အရင်စောစောစီပြောလိုက်တယ်ဒါလေးကနည်းနည်းပိုရှင်းမယ်နောက်ပြီးမှအပေါ်ပြန်သွားတော့ဆိုပါတော့ဓမ္မမိတ်ဆွေတို့ကျွန်တော်ဒီဘဝမှာစုတည်စိတ်ကြတော့မယ်ဘေးကစုတည်အဲ့ရတဲ့နောက်ပြန်18ချက်လာတော့မယ်စိတ်တခဏအချက်ပေါင်း18ချက်ဆိုတော့ရည်လိုက်တယ်နောက်ပြန်အဲတင်းနှစ်သုံးလေး၅လိုက်တယ်လိုက်တယ်18ချက်အဲ့ဒီအချိန်မှာဖြစ်တ
င်တယ်လို့အဲ့ဒါဥပတိပင်အဲ့ဒီအချိန်မှာစဖြစ်တဲ့ဟာရယဝတ္ထုကိုဝိထာရမနာဥရိစ္ဆပ။အဲ့တော့အဲ့ဒီဟာကိုကျွန်တော်ကလေ့လာမှာနော်တခြားဟာရယဝတ္ထုတွေလေ့လာမှာမဟုတ်ဘူး။အဲ့တော့အဲ့ဒီဟာရယဝတ္ထုကဥပတိပင်နဲ့တူ16ချက်နောက်တစ်ခါအဲ့ဒါပြင်16ချက်နောက်15ချက်တူလာမှာပေါ့ဒီလဲကြရောမသေးွားပြီ။အဲ့ဒီတော့ဒါကျွန်တော်ကကိုဘယ်လိုသိမလဲဆိုတော့အရင်လေ့လာကိုသေပုံသင်နည်းဆိုတော့ဒါ theory နဲ့ဒါတကယ်တမ်းကြတော့မြတ်စွာဘုရားကမပြောကြရင်ဟိုကျွန်တော်တို့မဟောကြားခင်ကျွန်တော်ဘလို့မှသိတာမဟုတ်ဘူးအဲမြတ်စွာဘုရားဘယ်လိုပြောလဲဆိုတော့ကျွန်တော်တို့အဲဒီ second chapter အချိန်မှာဟာရယဝတ္ထုက it takes over ဒီကနေ့ကြလို့ရှိရင်ဟာရယဝတ္ထုကသူကအဓိကဖြစ်တော့ပြီဘဝတစ်ခုသုံးဖြတ်တော့မှာဟုတ်အဲ့တော့အခုမသိခင်ရောဟာရယဝတ္ထုနဲ့ဒီကပြစ္ဆာဒွါရဝတ္ထုကအတူတူလှုပ်လှုပ်နေတာအတူတူပဲဟာရယဝတ္ထုမပါလို့ကတော့ဘယ်တော့ဘာမှကျွန်တော်စိတ်တရားတည်တာမဟုတ်ဒီရုပ်တရားဘာမှသူတို့တည်တာမဟုတ်မျက်စိရလည်းပဲဟို image ကိုလက်ခံလိုက်တဲ့သဘောပဲရှိတယ်လက်ခံလိုက်တဲ့သဘောလေးကနေပဲစကုဝิญဉ္စိတ်လို့ခေါ်လိုက်တာကဟိုပြောရဆိုရလွယ်အောင်လို့ဒါစကုဝิญဉ္စိတ်လို့ခေါ်လိုက်တာ
뭐 대니아를 보면서 면서비아 전으로 보라 단도아스라면 시부래 그래 단도아스라 아다스라면 시부면서 면서비아가 나로 바로는 스카프를 그 뼈하래 나 비아 뼈매 미로 나탕자 다리보드라 빈야디가 이지래 빈야마 바벤네 호 야한라 온디 야한라 면서 콜롬비아우리 남매나 꼬면서로 다카디안자인 전으로 디 빈야도 바로 소아래 똥하래 아카자로 디니아마 전으로 디 세디 세디마 아이마 저너로 파디하고 추스라가 아미에란 또 나고야 니비로 아미에란 또 띠띠띠띠 빼니야 요구추리야 아요노 레칸비레 파디하고 추리야 띠띠비로 마노닷도 마노권인나 닷두사 피라라 디 요구추리이베 타라이로시인 루데강이 도와지바라 알라오젠마 뚜마 며시 시디레 에이 떼니레로 며시 도와푸므레 뚜시마 요크레 도와루룩야 아요가 레시레 며시 레시레 뚜아 아레라마 뚜마띠로 ဟာရယဝတ္ထုကမပါတော့အလုံးမပါတော့အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ရဲ့တည်တည်နေတာဟာကျွန်တော်တို့ရဲ့ယောဝတ္ထုတွေအပြင်အာယုံဝတ္ထုတွေတွေမဟုတ်ဘူးကျွန်တော်တို့ဟာရယဝတ္ထုအမြဲနဲ့လက်လက်ပြီးသိပေးနေလို့ကျွန်တော်တို့မှာမနောတ္တတို့မနောဝိညာဉ်တို့ဖြစ်တယ်ဆိုတော့သိရတယ်ထို့အတူသေကာနိကြတော့ဝိသိစိတ်ကြီးမှာနှမျိုးဖြစ်နိုင်တယ်ကျွန်တော်တို့ရဲ့အစ္စတမရှိတဲ့ဒီပင်စဒွါရဝတ္
ဒီဟာရဝတ္ထုမှာဖြစ်တဲ့အာယုန်ကိုမှီပြီးတော့ဖြစ်လာတဲ့ဝိသိစိတ်ပဲဖြစ်ဖြစ်အာယုန်ကိုမှီပြီးတော့ဖြစ်လာတဲ့ဝိသိစိတ်ပဲဖြစ်ဖြစ်နောက်ဆုံးကြတော့ဟာရဝတ္ထုစီကိုပဲသွားပြီးတော့ကျွန်တော်တို့ဥတီရတယ်ဒါကြောင့်မလို့ဒီမှာကျွန်တော်ပြထားတာကအဲဒီမှာတိနာဒပသတနာဟုဆိုတာကကျွန်တော်ပင်စဒွါရဝတ္ထုမှာဖြစ်ပေါ်လာတဲ့ဝိသိစိတ်အစဉ်ကိုပြန်ရေးပြလိုက်တယ် ဒီဟာရဝတ္ထုမှာဖြစ်တဲ့အာယုန်တွေကိုယူတဲ့အခါမှာနာတာမှာဒါဇောဒါယုန်ကျူးကျူးတယ်။မမေစတရိထားကြည့်ကျွန်တော်သိကြတာဇောဆိုတာ9ချိန်လို့ပြောတယ်ဒီမှာ9ချိန်ပဲရေးထားတယ်။ဘယ်သူမဆိုသေကာနိဗ္ဗိဆိုရင်ဇောတွေက9ချိန်မဟုတ်တော့9ချိန်ဖြစ်သွား။အားနေသွားပြီ။အားနေသွားတော့ဇောဟာဖြစ်မယ်ဆိုလို့ရှိရင်သေကာနိအချိန်မှာတချို့ကဇောက9ချိန်နောက်မဖြစ်တော့၄ချိန်3ချိန်ဖြစ်တာရှိသေးတယ်။ ဒါပေမဲ့အကျမ်းပြင်းအားဖြင့်တတ္တဝါတွေကတော့သေတော့မယ်ဆိုရင်ကျွန်တော်လူပဲပြောပါတော့ကျွန်တော်တို့ရဲ့ဇောက9ချိန်မလာတော့9ချိန်ပဲလာတယ်ဒါကြောင့်မလို့ဓမ္မမိတ်ဆွေသတိထားခြင်းဇောက9ချိန်မှရှိတယ်ဒီမှာ 1, 2, 3, 4, 5ဟုတ်တယ်နော်ဒဒါယုံစုတီအဲတချို့ကလည်းဒကရန်ပြောမယ်ဆိုလို့ရှိရင်ဇောကရက်သွားတယ်တချို့ကသေးတယ်လို့ရှိတယ်တချို့ကဒဒါယုံကြပြီးမှသေးတယ်လို့ရှိတယ်တချို့ကြတော့အဲ့လိုပဲအကုန်လုံးအပြည့်စုံပြီးတော့မှသေးတယ်လို့ရှိတယ်အမျိုးမျိုးပေါ့ အဲ့တော့ဟာရဝတ္ထုကဘယ်နေရာတွေမှာပါလဲဆိုတာကြည့်အဲ့တော့ဟာရဝတ္ထုကမတည်ခင်ဆက်ခွနဲ့ချက်စိတ်အလိုမှာလဲဟာရဝတ္ထုကသူကပို့ပြီးတော့ကသူ့ရဲ့သွားမမှုကပိုးလာတယ်ဘာလို့ဆိုတော့သူကအကုန်လုံးအိုဗာတိတ်ဖို့ပါဆိုတော့ပြင်စားဒွါရဝတ္ထုနဲ့ဖြစ်လာတဲ့ဝတ္ထုဟိုနဝတ္ထိစိတ်ပဲဖြစ်ဖြစ်အာယုံကိုယူပြီးတော့ဝတ္ထိစိတ်ပဲဖြစ်ဖြစ်နောက်ဆုံးဟာရဝတ္ထုကအိုဗ
ဆိုမရောက်ခင်ဝုတ်ခေါ်ဆိုတာရှိတယ်ဝုတ်ခေါ်ဆိုတာပြင်ဆင်ထားတော့တာဝိစံဒါမနောတော်တာဝိစံအဲ့ဒီဝိတိစိတ်အစင်မှာအပေါ်ဟာကကျွန်တော်တို့ပြင်ဆင်ဝုတ်ဝိတိစင်ဟောက်ကဟာကကျွန်တော်တို့အာယုံဟောစံမနောအာယုံရဲ့ဝိတိစင်မတူးနော်မနောအာယုံမှာတီနာတာလို့ပါစားလို့မပါဘူးဒါတွေကဓမ္မမိတ်ဆွေတို့ကျွန်တော်တို့ဝိတိပိုင်းကိုပြန်ကြည့်မှဖြစ်မယ်အဲ့တော့ဒါတွေကတော့ပြန်မပြောတော့ဘ
Woto, Dabizara, which my pita, Woto, Damolin, Dimonodana, Pita, Monodana, was an adding the poor and Nama Zori cattle. So also a day beggar, the mammy's little nodo, Lola gate, Kuto, Akuto, Jagata, Toguma, the cuckoo are where. Jamalo, genera, Kuto, Akuto, Jagata. Babylon of Jagata, Jagata's Aria Boguri, Yana Boguri. Yana Boguri Jaro. ဒီပရိနိဗ္ဗာန်ပြုကနေကြလို့ရှင်အကုသိုလ်စောရီလည်းမလာတော့ကုသိုလ်စောရီလည်းမလာတော့ဘာဖြစ်လဲသူကစိတ်ကိုချင့်ထားတဲ့ပုံကိုယ်တွေကြတော့သူတို့ရဲ့စိတ်ကလေးဒီအပြာကတမှာနေလို့ရအောင်သူလုံနိုင်တဲ့စွမ်းအတ္တတိရှိလို့အဲ့ဒီယဟန္တာတွေရဲ့စိတ်ကြတော့ကုသိုလ်လည်းမပါအကုသိုလ်လည်းမပါလို့ယဟန္တာပုံကိုယ်တွေဒီသုတိသွားတဲ့ခါမှာဘဝကိုမဖြစ်တော့ဘာကြောင့်လဲအပြာကတဆောကြောင့်
ဒါမှမဟုတ်ကျွန်တော်တို့ကြတော့အဲ့လိုကျင့်မထားတဲ့အခါကျတော့ကျွန်တော်သိက္ခာနည်းအချိန်ကမှကျွန်တော်ကစိတ်ကလေးကိုဟိုဘက်ဒီဘက်မငြိမ်းအောင်မလုပ်နိုင်ဘူးအိုက်သာကုသိုလ်ဆိုင်အော်အကုသိုလ်ဆိုင်တစ်ခုခုပဲအဲ့တော့အကုသိုလ်ဆိုင်ကိုတိတ်ပြီးတော့ဇောကတ်သွားတဲ့ပြီးတော့အပယ်လေးကိုသွားတိုင်နေနေဆိုကုသိုလ်စိတ်ကလေးကိုနည်းနည်းလေးအာယုံစပြီးတော့ဖြစ်ရင်ဘဝဖြစ်တဲ့ခါကျတ
င်မတန်အရေးကြီးတယ်ဇောကတ်နေတဲ့အချိန်ခါမှာအဲ့ဒါကုသိုလ်ဇောလာအကုသိုလ်ဇောလာအပြာကတာဇောလာ forget about the အပြာကတာဇောဓမ္မမိတ်ဆွေတို့ကျွန်တော်ယဟန္တာမဟုတ်သေးတော့အဲ့ဒါကစာအနေနဲ့တာပြောလိုက်တာကျွန်တော်နဲ့ဘာမှဆိုင်တော့ဘူးဟောအရင်အရင်တည်းမှာဖြစ်သေးတယ်ဟုတ်တယ်မလားအဲ့အပြာကတာကိုကယ်လိုက်မေးလိုက်တော့စဉ်းစားစရာကုသိုလ်နဲ့အကုသိုလ်ပဲရှိတယ်အကုသိုလ်ကြတော့နည်းနည်းအကျယ်ချဲ့ရတယ်၃မျိုးရှိတယ်လောဘဒေါသမောဟအကုသိုလ်ကအဲ့တော့ကျွန်တော်တို့ကကုသိုလ်နဲ့အကုသိုလ်မှာဆိုရင်ကုသိုလ်ရဲ့အကုသိုလ်က၃ခုရယ်ဆိုတော့၄မျိုးဒီဇော၄မျိုးကကျွန်တော်တို့ဒုက္ခပေးမှာကျွန်တော်တို့ရဲ့ဘဝတွေကိုဆုံးဖြတ်ပေးမှာတဲ့အဲ့တော့ဆိုပါတော့ဓမ္မမိတ်ဆွေတို့ကျွန်တော်ကဒီကိုရောက်နေဇောတွေကတ်တော့မယ်ဆိုတော့အဲ့ဒီဇောကတ်တဲ့ကပ်ပုံကံကြီးကအာစိနကံအာတနကံဆိုတာရှိတယ်။နောက်ကာမပစ္စည်းကိုတင်တဲ့ခါကျတော့လာလိမ့်မယ်။ဒါကြောင့်ကျွန်တော်ကပြောတယ်ပဋ္ဌာန်းပစ္စည်းကိုအစအနေအဆုံးလေ့လာပြီးတော့လိမ့်ပတ်လဲသွားတော့ပုံနာလဲလာမယ်။အခုနေရာတော့အတိတ်အတိတ်အတိတ်တင်နေရတဲ့ခါကျတော့အဲတိတ်ပြီးတော့မဆက်ဆက်တတ်သေးဘူး။ကိစ္စမရှိဘူး။အားလုံးလည်းပြီးသွားနောက်ပြန်ဆက်ဆက်လို့ဆက်ဆက်နေနေတင်လိုက်တဲ့ခါကျတော့ပို့ပို့ပြီးတော့သဘောပေါက်အခုလည်းကိုလေးလာပြီးရဲ့ဟာတွေကိုတခါလေးလာပြီးလို့လည်းမရဘူးထက်ကထက်ကလေးလာပါတော့မှထက်ကထက်ကနားလည်လာတယ်အာတိဝနာပစ္စည်းတော့လာလိမ့်မယ်အဲ့တော့ကျွန်တော်တို့ကဇောကနေပြီအဲ့တော့ဒီဇောကကုသိုလ်ဇောအကုသိုလ်ဇောကိုဘယ်သူကဆုံးဖြတ်ပါတယ်လဲလို့မေးရင်အာစိဏကံအာတနကံဆုံးဖြတ်သွားတယ်အာစိဏကံအာတနကံဆိုတော့ဘာလဲအာစိဏကံဆိုတာမတိခင်စัจ java ကထက်ကထက်ကလှုပ်လာတဲ့အလေးချင်းအထုံရအောင်လှုပ်လာတဲ့အလုတ်ကိစ္စတွေကိုအာစိဏကံလို့ခေါ်တယ်။အာတနကံဆိုတာကတော့အဲ့ဒီအာစိဏကံမရှိတဲ့အခါမှာသူ့အတူယုတ်တည့်ရဲ့ဘုံတိုင်းဆိုပေါ်လာတဲ့ကံ။တခါတခါဓမ္မမိတ်ဆိုလို့သတိထားမိလားမသိဘူး။ကျွန်တော်တရားတွေအားထုတ်နေတရားတွေအားထုတ်လို့ရှူးရှဲနေဟုတ်နေတာပဲ။ဖြတ်ခနဲ့ဆိုဟောကိုငငယ်တော့မုံရမှာဆိုပါတော့တနောင်းမေအောင်မှာဟိုကောင်မလေးနဲ့တူတူပုံနဲ့ကစားတော့ဘိုင်းဆိုပဲလို့လို့ပေါ်လာတယ်မသိဘူးဘယ်သူအားမှလည်းအဲ့ဒီဟာကိုသွားပြီးတက်တက်စဉ်းစားတာလည်းမဟုတ်ဘူးစိတ်ဆိုတာဘလောက်ဆန်းကျင်တယ်လဲလို့အဲ့လိုပဲတေကန်နီးကြရင်ကိုကဘာမှမရွယ်ထားပြီမဲ့လို့အဲ့ဒီပေါ်ခြင်းတဲ့ဟာပေါ်လာတာအဲ Russian roulette လို့ပဲ Russian roulette ဆိုဟိုကက်ဆီနိုကစားဘူးလားမသိအဝိုင်းမှာကရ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 နဲ့အလုံးလေးလှဲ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 ဒီအလုံးလေးကဘယ်နံပါတ်ကြမလဲဆိုတော့ဘယ်သူမှပြောနိုင်ဘူးအနေကြမလားအမဲကြမလားဘယ်သူမှပြောနိုင်ကြားချင်တာကြားမှာအသေးကနေကြအဲ့တိုင်းပဲအာသနကံဆိုအဲ့တိုင်းအဲ့တော့ကိုကဘာမှမကြည့်ရဘူးတချို့ကငင်းနေတယ်အမလေးတဲ့ကျွန်တော်တေကန်နီးကြလို့ရှိရင်လည်းကျွန်တော်ကုသိုလ်စိတ်တရားတွေကိုကျွန်တော်အာယုံထားမှအမလေးထားကြည့်တယ်မှာဇောငါကုပဲရှိတာဘယ်လိုမှမရဘူးသူပေါ်ချင်တာပေါ်တာအဲ့ဒီအခါကျတော့အာစိဏကံလောက်လာတဲ့ဆိုတဲ့လူတွေကမတည်ခင်မှာခဏခဏဟာဘုံကြီးပါမှာသူကလူတွေတန်းနေဝယ်ဝိစာတွေသူလှုပ်တယ်ဟာလားအိုးအမျိုးမျိုးသူလှုပ်လာကြအဲ့ဒါတွေကထက်ခတ်ထက်ခတ်လှုပ်ရကအဲ့လိုပေါ်ခြင်းဟာပေါ်တဲ့စိတ်တင်တယ်မှာသူကလွှမ်းမိုးထားတယ်သူလှုပ်လာတဲ့ပမာဏကများလာတဲ့အခါကျတော့အဲ့ဒီပုံကူပဲကြတယ်တခါတည်းကန်ကြီးကဒိုင်းဆိုကာပြီးခဲ့တဲ့2021ကစူပါမဟာပကတိမှာငါတို့ကဗဒေသာပင်စာအဲ့မှာဒိုင်းဆိုတော့ပေါ်တာအဲ့ဒါကုသိုလ်စိတ်အဲ့ဒီလိုအခါမျိုးလေးမှာလဲဒီစိတ်ကလေးကပေါ်လာတဲ့မှာတည်လဲစေရောလူပြန်ဖြစ်တယ်နတ်ဖြစ်မယ်ဟောကောင်းတယ်ရောက်သွားတယ်ဟုတ်ပြီနော်အဲ့လိုမှမဟုတ်ဖဲနဲ့တေကန်နီးချိန်မှာကစိတ်တရားအဲ့ဒီအာစိဏကံတွေကကိုကလှုပ်လာတာကတိတ်ပြီးတော့ဟိုအထုံတိတ်ရတာမဟုတ်ရံဖန်ရံခါလောက်ကလှုပ်လာတဲ့ခါကျတော့ကုသိုလ်ကောင်းမှုတွေမပါတော့မပေါ်လာတော့တော့အာတဏကံအာစိဏကံနင်းရှိသလားအာစိဏကံဆိုရအာတဏကံကသူကဝင်လာပြီအဲ့တော့သူကပါလေသူကပေါ်ခြင်းနဲ့ဟာသူကပေါ်တော့မှာ Russian roulette လို့ပဲဖိနှုတ်မရအောင်အာသနကံကြတော့အသူပေါ်ခြင်းနဲ့ပေါ်တဲ့အခါကျတော့ဟာဒိုင်းနေဆိုဘာဖြစ်လဲအာယောက်ျားနဲ့ယံဖြစ်တာကိုနေကပကံနေကွဲဖောက်တာအဲ့မှာပေါ်လာပြီးဆိုသွားပြီးဒေါသနဲ့တည်ပြီးဆိုရင်အဲ့ဒါငရဲပြီးသွားအဲ့လိုအဲ့ဒါကြောင့်အဲ့ဒါကြောင့်ပြောခြင်းနာကဒီသုတိစိတ်ချခံနေတာအင်မတန်အရေးကြီးတာတော့ကျွန်တော်ကအာစိဏကံထက်ကထက်ကလောက်ရတယ်ဆိုတာအဲ့ဒါပြောတာဘာသာကိုအစိမ်းချရဘူးလေကိုကအရိယာလည်းဘာမှဖြစ်သေးဘူးအာအစိဏကံပေါ်မလားအာသနကံပေါ်လားဘယ်ဟာပေါ်မှမသိတဲ့ခါကျကျွန်တော်အာစိဏကံကိုတက်ကတက်လုံနေရအလူတွေလုံဒါနာတွေလုံဥပုပ်တွေခဏခဏစောင့်တရားတွေထိုင်အဲ့ဒါတော့မှစိတ်မချသေးဘူးတဲ့ဒါကိုပြောပြခြင်းအဲ့ဒါကြောင့်
다 아침에 뼈별하리. 그래서 왜 이 하리아우두스라가 에리 체인 메테겐 세컨드 체인가네 사라 하리아우두디 오버테이크로나로 두아 원투랩시제 아용랩시제 디하리의 세 아진 시간이 피타로 뿌리자다랩시제 그래서 두고 웨차람나 뿌리자다 또래 아미 뛰어로 코멘소인 웨차람나 뿌리자다 네디아로래 코레 에라 디마 다섯 팀에 수로시에 디마 웨투리 리디디 하야 웨투가 아까운로 두아 우사비도 아니 다리오 저런 비비아진아 아로 다음에 비리부 저런 뼈와마 야각도 뼈와마 เราเชิญอะไรพี่ว่าพี่ผมเชิญอะไรจริงๆเปลี่ยนไปจนเราติดนี่มันก็ต้องเรียนขนาดนี้มาเจอเลยไหมเราตัดใจเราขนาดน้ำมาปะเราพักการจันโอสุบังสงกาศีเดียขาดจ้ารอจันโอบ้ามาจันโอเล็กทำชิวพี่รู้เชียงจันโอสุบังสงกาศีเดียเนี่ยจันโอที่มาลาบิโรเตียทายไหมขณะที่เดียทายไหมพี่รู้เชียงจันโอพันธ์เดียนาเรียกพักผู้สอบพี่รู้ไอ้นี่ว่าจันโอคู่ตัวเลยส่งตัดกับเขาเรื่องอะไรพี่รู้เชียงเราตัดใจเราจันโอเป็นน้ำใจสาระก่อนเนาะโอเคเราจันโอหัวลี สุดท้ายสุดวิโรจันโรนี่นี่นั่นนี่ที่ตาใจเอาสุดท้ายสุดโตเดชวันเอาแกเห็นอะไรจันโรสุดยอดยาชิงกุโรมยาโอจารโรมุโตมิจมาชาติงหะเจมุ ลีลายาจินปิจาปุชายาจินสาโตกุโดศีลนาโตติตะกาอสาหายะนุดัญญาจินหุโตดานะกุโดศีลนาโตติตะกาวิริโยยะเตจินสาโตวิยาวิสะกุโดศีลนาโตติตะกาอะจะโนโตอะชิเนยะทุกขติโกมวะดันไน ยังมีญาติเนี่ยต่อโกกูญาติอ่างอาชาวบ้านที่บาสีเดดีทบินจังหวะเกษีมาหัวสงนายปฏิทันปฏิทันยังลีวันเห็นเจี๊ยงต่อราชเมรราชผู้ญาติจีสวาต่อชาวบ้านดีที่บาสีเดดียังมีผิวใจยาต่อ อุดโภบากาโกมีบาเสียตมามีเนบวาตองเจนบงอจุนไนชิจาโกโนลูนันยมาตันวาปังโนอาอัญญาเทวีบาโกอีอาโยจาจันเดมยาเอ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 มยายุโรมุจาบาโกโนตาจุ Thank you.